ကျမတို့သမီးလေးစာရာငါးရန်ချောင်းတို့ရွေကဖြစ်မယ်အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့စာရေးသူအိန်ဂျယ်လင်းဘာသာပြန်နဲ့မေမေတင်နဲ့ချင်းနှောင်းပုံမြင်ဆိုတဲ့စာလေးကိုဖတ်ပြချင်ပါတယ်နှစ်ပေါင်းများစွာကြာခဲ့ပါပြီကျမတို့သမီးလေးစာရာငါးရန်ချောင်းတို့ရွေကဖြစ်မယ်တရက်တွင်ဆာရာသည်အေယာမပြဿနာကြီးတစ်ခုနှင့်အိမ်သို့ပြန်ရောက်လာသည်မျက်လုံးထဲမှလည်းမျက်ရည်တွေအပြည့်နှင်သူပြဿနာကိုငိုရင်းနှင့်ပင်ကျမကိုရှင်းပြသည်မာစီယာတမီးကိုမုန်းနေတယ်မေမေပြောပြီးတော့ဟီခနေတစ်ချက်ငိုလိုက်သေးသည်သူကဘာလို့မုန်းလဲဆိုတော့တမီးကကေတီနဲ့လည်းတငယ်ချင်းဖြစ်နေလို့တဲ့သူကတမီးကိုသူ့တငယ်ချင်းပဲလို့ရမယ်။တခြားဘယ်သူနဲ့မှမပေါင်းရဘူးလို့ပြောနေတယ်။မျက်ရည်တွေနှဲ့ရည်တွေကိုလက်ခုံနဲ့ရောထုတ်လိုက်ပြီးဆက်ပြောသည်။တကယ်လို့တမီးကတီနဲ့ဆက်ပေါင်းနေသူတမီးနဲ့မကစားတော့ဘူးလို့လည်းပြောတယ်။ဘယ်လိုလုပ်မလဲမမေရဲ့။နှစ်ယောက်စလုံးဟာတငယ်ချင်းတွေပဲအုပ်စား။ကဲခက်တော့ခက်ပြီ။ကျမလည်းမိခင်တယောက်နေဖြင့်သူကိုဖြောင်းပြပေးဖို့ကြိုးစားရတော့သည်တခါတလေအခြားလူတွေဤခံစားချက်တွေတိုးပြမှုတွေကိုထိ ंछ ုပ်ရန်မတတ်နိုင်ခဲ့ပေဒီအတိုင်းလက်ခံထားရသည်ဟုလဲသူကိုပြောရသည်သူတို့ဤခံစားချက်တွေကိုနားလည်နိုင်သည်ဆိုအောင်တော့သူတို့ဆုံးဖြတ်ချက်တွေကိုကိုဘာမှဝင်ပြောလို့မရပေကိုအတွက်ကိုသာဆုံးဖြတ်ရသည်မဟုတ်ပါလားအမေတယောက်အနေနဲ့ပေးသင့်သည့်အချက်အလက်များအလုံးကိုသူ့ကိုရှင်းပြပြီးတော့ခါသူကခုလိုပြောလာပြန်သည်ဒါဆိုမမီမာစီကိုပြောပေးပါလားတမီးကလည်းသူ့ကိုချစ်ပါတယ်သူနဲ့တငယ်ချင်းဖြစ်ချင်ပါတယ်လို့ဒါပေမဲ့တမီးမှာသူ့ပြင်တခြားတငယ်ချင်းတွေလည်းရှိသေးတယ်ဆိုတာသူနားလည်အောင်ပြောပေးပါလားကဲဘယ်နဲ့ရှိစာကျမခုံပေါ်တွင်ထိုင်ပြီးတမီးကိုခဏကြည့်နေလိုက်မိသည်ဒီရုပ်ထဲကိုဘလို့ပါလာတယ်လဲဆိုတာကိုလည်းပြန်စဉ်းစားရသည်ကျမတာဝန်မှာတမီးလဲကျင်နေအောင်ပြဿနာလဲပြေလဲအောင်လုပ်ပေးဖို့ဖြစ်သည်သို့သောမဆိုင်သည့်နေရာတွင်ဝင်ပါဖို့တော့မဟုတ်ရစဉ်းစားနေတော့အကျန်တစ်ခုခေါင်းနဲ့လက်ခနဲပေါ်လာသည်တမီးကိုခဏနေရင်ပြန်လာမယ်လို့ပြောပြီးအခဲအပြင်ကိုခဏထွက်လိုက်သည်ခေါင်းထဲမှာလည်းအသေးအတန်စဉ်းစားခန်းထုတ်နေသည်အချို့သောကိစ္စများကိုသူကိုယ်တိုင်ဆောင်ရွက်မှရတော့မည်အမေကိုအမေအားကိုနေလို့မရဆိုသည့်အတိကိုသမီးကိုပေးရမည်ဒါကိုသမီးကိုဘလို့သိမလဲကျမကမလုပ်ပေးတော့ဘူးသူကိုခင်မဆိုင်တော့ဘူးဆိုသည့်အတွေ့မျိုးလဲသမီးမှဝင်မသွားအောင်ပြောရအောင်မယ်ဧကနေမှာချိန်ချင်းနှစ်ခုကိုယူလိုက်သည်ချင်းတွေထဲတွင်ရှိနေသောအရာများကိုကျဲမြင်ပေါ်တွင်ခဏပုံထားလိုက်သည်ပြီးတော့ချင်းအလုံးနှလုံးကိုယူ၍စာရခင်းနေသူပြန်သွားလိုက်သည်တမီးကကျမကိုနားမလည်သလိုကြည့်နေခဲ့သည်ချင်းတွေဘာလို့ကိုယူလာတာလဲမေမေတမီးတစ်ဘဝလုံးသုံးဖို့တင်ငင်းစာတစ်ခုမေမေပေးမလို့တမီးထိုင်ပြီးမိမိရှင်းပြတာကိုနားထောင်လေ။တမီးကကတိစုံးတွင်ဝင်ထိုင်လိုက်သည်။သူ့ပုံစံကစိတ်ရှုပ်နေသည့်ပုံ။ညည်ရည်များကလည်းမချောက်သည်။ကျမပထမဦးဆုံးချင်းနှောင်းအသေးကိုအကြီးထဲသို့ထည့်လိုက်သည်။ပြီးတော့ချင်းနှောင်းအကြီးဤလက်ကင်ကိုလက်မှာဟန်ပါပါချိတ်ပြီးအခန်းတွင်ပြင်းညင်းစွာလမ်းလျှောက်ပြသည်။လမ်းလျှောက်ရင်းနှင့်ဆရှင်ရသည်။သခင်ကဝေးဖွာလာတဲ့လူတူးချင်းစီကိုချင်းနှောင်းတိတိလေးတွေပေးလိုက်တယ်ကွအခုအမေစီမှာရှိနေတဲ့တိတိလေးကတမီးဟာပေါ့ကွအကြီးကမိမိဟာတမီးကြီးလာတာနဲ့အမျှချင်းနှောင်းကလေးကလည်းအတူလိုက်ပြီးကြီးလာတယ်ဒါပေမဲ့အခုတမီးရဲ့ချင်းလေးကမိမိချင်းရဲ့မှာရောက်နေပြီအဲ့ဒါဘာလို့လဲတမီးသိလားတမီးကျမကိုစိုက်ကြည့်လို့သာနေသည်အခုတည်းထီဆူလိုရင်းကိုလုံးလုံးရိပ်မိပုံမပေါ်သေးပင်
怎么个神神呀呀的？大米也吃到了，妹妹的，把路上你拉来收了。大米没个啥嘛，大米把咱们老奶奶给啥位置位置你来了？我们啥啥啦？啊，问你啦，提出别啦，啥嘞？大米哥把咱们老奶奶给啥位阿龙哈？妹妹打完没不？大家，大米也吃了哦，妹妹的嘛，看那台币台币太阳来了。大米哥，看着吃硬的。豆豆，怎么有米有那批老虎，都天那米那么甜？大米，大米在今哪呢呀？姑爸大姑老奶奶给啥礼物谁来的？大瑞哦，大米也吃那呢嘛，妹妹表太来宾。姑爸妈，大米婆婆那就不露头呀嘞，是吧？对也吃嘛。哎，给啥哦？大米也当里的，妹妹表给他来的。阿姑，妹妹哦，看那酒席杯哦，开我们啦。大米个，看我看哪个个，看多多撇的。没开嘛不？开人中也加嘛不？大米把他来拖着的好。高米，怎么阿奶奶在哪里？比如，大米哥为个不用为阿妹送阿弟哪来卡？大姑嘞，大米也找那个妹妹表姐来的。阿姑说大米个，妹妹为啥越比阿妹胡闹，没再多问么好啦？都扛着车，看面面进来的。大米这边哪来呢？姑爸大伯留下了没？给啥人？婆婆娘哪来没？有你应啊，都吃到那个，吃到自己这个头皮，都不敢别来的。姑啊，傻逼！大米吃呢嘛？大米姑爸大伯留下没？所以给啥人？这偏偏真别哪来没？这眼睛圆哪的没？过来圆哪个啥？这都是在他啦，哎，能表达什么？大米哥，怎么我没这边？哪里没妹妹？大米吃到那幺奶奶给啥人阿了？大米把大伯留着没？不好啦！哥，叫爸爹耶，都得婆抱大路。他抱大米耶，问他哎呀，怎么皮来没的？妹妹，你那色心表情的嘞？大米哈进来了呢，咪呀，过到你呀给啥月饼？都咪呀到你呀给啥礼物吧？色比不得拉了嘞。过别子嘞，别突然呢，等眼睛老呀没收那个，大米送偏呀哩。这给路他哦，马西呀没进来路，罗大川没收耶，都罗大哦，别都进来嘛他们嘞。大米哥，不用比别的。妈是真不好点不啦？这妈对我偷看的那片会拍来的，对妹妹的咪，妈是也东边不好，的咪也真的妈是没牛，都听妈的说呀没。你真能帮面，阿哥比了没？的咪的不，老松的车被路落嘞，阿哥的咪呀，阿呀把呀表妹被撇的。怎么一碰到不啥个，都得跑家里里边？怎么看那也来的？一丢你到，怎么阿妹呢？阿婆罗找我，身上没的。比如阿些农啊，都罗话怎么个老伯伯？阿哥，怎么都罗个变老伯伯呀？都给啥呀？讲你点事，啥也记得。比如怎么了毛啊？吃老几个？这皮皮真不差来的。等你妹妹带带进来来看，妹妹趁老你们太奶奶的给啥回事嘞？哎，刘青牛仔，大米啊，妹妹们奶奶的别生气哦。妹妹是啊你，大米趁你表姐被打完有眼了没？阿哥大米话嘞哦，妹妹老被你的路没有跑。阿带进来那咪啊，妹妹趁你嘛，这可是是你的别生气哦。这苦钱是连头皮也老没力，怎么耶？前几个在美食阿店呢，来对来来吧嘞。前老几个骂他比，怎么来天要来嘞？前老里有几个都高高，都不抱多朋友嘞。我话说了第六遍，但得要来你嘞，怎么耶？怎么来个？怎么我别拍来吧嘞？谁不不呢，妹妹？但每天呢嘛，太累下来，你还是的。
မဆီကိစ္စကိုလည်းမင်းမမပူနဲ့သမီးပါသာရှင်းပြလိုက်ပါမယ်ကျမအိတ်ခင်းနဲ့ပြန်သွားပြီးချင်းနောက်နှစ်ခုတည်းကပစ္စည်းတွေကိုပြန်စီထည့်နေချိန်မှာကျမရဲ့မိမေအခန်းထဲဝင်လာပါတယ်ပြီးတော့ဘာတွေလုပ်နေကြတာလဲလို့မေးတယ်ကျမကလည်းကျမဇလန်းဆင်ပြီးတင်နေတဲ့သင်ငန်းစာကိုရှင်းပြလိုက်တယ်ကိုကိုကလည်းဂုံယူနေမိတယ်လေမိမေကလည်းပြုံးနေပါတယ်နောက်ရက်အတန်ကြာတော့ကျမကွန်ပျူတာကုန်ပေါ်မှာမြင်မှုသမျှထဲမှာအသေးဆုံးချင်းနောက်လေးတစ်ခုကိုတွေ့လိုက်ပါတယ်ဘယ်လောက်သေးတယ်ဆိုနှစ်ဖွားတဲ့ထဲ့ဝက်လို့ရလာအောင်နှစ်ဖွားတဲ့ထဲ့ဝက်ထားလို့တော့ရတယ်အောက်မှာစာလေးတစ်စောင်နဲ့ပါသေးတယ်မိမိလက်ရေးပါသမီးရဲ့ချင်းနောက်ဟာသမီးထင်သလောက်ဘယ်တော့မှမကြည့်နေဘူးနော်အဲ့ဒါကိုသတိပေးတာပါချစ်တဲ့မိမိတဲ့